တော်တော်ရင်းနေပါဒီနေ့ကကျွန်တော်မွေးရတဲ့ဒီလိပ်ပါနေကိုကျွန်တော်သူ့ရဲ့အစာချောက်ကျွေးတာရိုက်ပြမယ်နော်အဲကျွန်တော်အိမ်ရဲ့ဘေးချမ်းပါဘောနော်အပြင်နေနားမှာဒီလိပ်ကံဘေးနားမှာကျွန်တော်ရဲ့ပစုံကံရှိရိုက်ပြတယ်ကျုံလို့အဲကျွန်တော်ရဲ့ပစုံလေးဒီကမွေးတဲ့ကံပေါ့နော်ပစုံရဲ့နောက်ပြီးတော့ဒီမှာပမာဘီယာ fancy ငါတသေးသေးရောရှိတယ်အာငါမိတော့လို့ပါပဲအဲ့ဒီရှိနော်မာကျွန်တော်ရဲ့ဒီငါမိတော့လို့မျိုးငါနှမျိုးရှိတယ်သူကအချင်းမိနေမှာရှိတယ်သူကကိုလုံးတဝက်တော့နေရဲကောင်တမျိုးရဲ့ဒီလိုငါဘီနန်းတွေ့ရတယ်ငါမိလောင်လို့လည်းခေါ်ငါမိတော့အမျိုးငါရှိအဲ့ဒါကိုကျွန်တော်ကဒီပစုံနဲ့တွဲထားပြီးရောပစုံကဥတီတီလို့နောက်ပြီးတော့ဒီ Q ကဥလေးလို့ရှင်တော့အကောင်လေးဆိုသူကစားတာနော်အဲ့ရှင်ဒီကောင်တွေကအစာအရှင်မဲစားတာဒီကောင်တွေချားစာချောက်တွေကကျွေးလို့မရအောင်အဲ့ကြတော့လှုပ်ရှုပ်တာပေါ့ဒီကောင်တွေကျွေးမွေးချင်တယ်ဆိုလို့ရှင်ဒီအပြင်နဲ့နောက်ပြီးတော့ဒီရေထဲဝမြေရရတဲ့အပြင်မျိုးပေါ့နော်ဒါအမိကရေထဲမှာအပြင်ကဒီဟိုပေါ့ပေါ့မှာပေါ့အဲ့မျိုးအပြင်နေအဲ့ဒါနေတွဲထားမှဆိုတော့အဆင်ပြေတာပေါ့နော်ပါပစုံလေးအများကြီးပဲဒီထဲမှာကျွန်တော်ပစုံကဟိုပေါက်လို့ရှိရင်နည်းနည်းကြီးလို့ရှိရင်ကျွန်တော်တခြားကံတွေမှာခွဲထားပြီးတော့နော်အဲ့ဒါလို့ရှိရင်ကံတွေကလည်းကြက်နေတယ်နောက်တစ်ချက်ကတော့ပစုံမွေးလို့ရှိရင်ဒီကကတော့ဒီချက်ပြမုန်းတွေကထိလို့မရအောင်ကျွန်တော်ကဒီတက်တယ်အဲ့ကြောင့်တော့ဒီကံကခါကြချင်းအိမ်ကဘေးနားမှာအိုးလျှော်ပါညာထိမှဆိုလို့ဒီချာဦးမှာဟာနော်အဲ့ကြောင့်ပစုံလေးကထိလို့ရှိရင်မျိုးပြုတ်တော့မှာဆိုလို့ပစုံလေးကိုခွဲထားပြီးလက်ကတော့ပဲပြီးမှာဒီလက်ကဓာတုရဲ့အစာချက်ဒီကောင်ကမမ်မီတော့ဂျပန်ဘက်ကကုမ္ပဏီတစ်ခုသူဈေးများတယ်ဒီအစာချက်အဲ့ဒီကောင်တော့ပြီးရကြားလာပြီဒီကောင်ဝယ်လာနေနေ့လောက်ရှိပြီကိုပြင်းနောက်ပိုင်းဝယ်လာပဲအဲ့တော့အဲ့ခုဆိုလို့ရင်တော့ဘယ်လိုစီဖြစ်သွားရလဲမသိဘူး။တော့လည်းမဝင်တာကြာပြီဆိုတော့အစာချောက်ကတော့အယောင်၃မျိုးနဲ့လာ။အဝါရဲ့အစိမ်းရဲ့အနီးရဲ့ရာရီရဲ့ vegetable rich dish ။အနီးကလိမ့်လျာအစုံစားတတ်တော်ဝါလေးဆိုတော့ဒီအောင်လေးကသားကြီးပဲကျွေးရမှာမဟုတ်ဘူး။ဟောပေါ့ vegetable portion ကကျွေးရ။ပုံမှန်ဆိုအဲတတော်ဆိုရအများကြီးကျွေးစရာမလိုနောက်ပြီးတော့ညောင်နေရသူ့ရဲ့နေ့တိုင်းလည်းကျွေးစရာမလိုပြောချင်တာဟိုဟာနေ့ရက်၃ရက်ခါကြောင်းရှင်းနေအစဉ်ပြေလို့ပေါ့တရက်ချာအဲ့ကျွေးရတယ်တခါကျွေးလို့ရှင်သူတို့ကသူအင်တာနက်မှာပြောတာများတာပေါ့နော်ဒီလက်ရက်ကျွန်တော်လက်ဆိုင်ရှိရမှာလက်ရက်ခေါင်းရဲ့အရွယ်စားလောက်ပူရှင်းတော့ပဲကျွေးရပြီလို့ပြောတခါကျွင်းပေါ့နော်အဲ့ဒါတော့သူတို့အတွက် safe အဖြစ်ဆုံးပေါ့နော်မဟုတ်လို့ရှိရင်ဒါကြီးကျွေးတာများပါလို့ရှိရင်တော့လေကခါလေးကြားချင်းဘိုးတွင်တို့ညာလေးဦးတို့အေးလို့ရှိရင်ဒီကောင်တွေကအစာမချေဖြတ်နိုင်တော့ဘာပဲဆိုတော့ဒီလက်တွေကမွေတွေတို့အမိချောင်းတွေတို့အဲ့ကောင်တွေကသွေးတက်တော့ပါနော် cold blooded animal တို့ခေါ်ဒီကောင်တွေကဒီကောင်တွေရဲ့ဒီ metabolism rate ကကျွန်တော်လူနဲ့မတူဘူး။ကောင်တွေကသာနေတယ်။အဲကြောင့်ဒီကောင်တွေကအမြဲတမ်းစားစားနေကြတယ်မလို့။သူကနေအောင်ကြီးရနေအပူတက်နေသူကအစာချက်တာပေါ့နော်။အဲကြတော့ဒီအစာအများကြီးစားစရာမလိုဒီကောင်တွေက။ဒီမိကြောင်တို့မွေလို့ဆိုပူဆိုးနေတယ်။သူကတပတ်ကိုတစ်ခါတော့ကျွေးရင်လို့ရတယ်။ချိုးမိကြောင်ဆိုတလားနလားအစာမစားတော့ရှိတယ်။အားဖြစ်ပြီးစေးပဲ။နော်။လေတဲ့အဲ့လိုထားလို့ရတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်ကတော့အလောက်ကြီးမြဲဆက်ပေါ့နော်ဆိုတော့သုံးလေးရက်တစ်ခေါက်တော့ကျွေးဖြစ်ပါတယ်ကျွေးလို့ရင်လည်းအများကြီးမကျွေးဘူးအရေးကြီးတယ်ပုံမှန်သူ့ရဲ့အစာတို့ဒီလိုအစာ၆ပဲကျွန်တော်ကျွေးတာကျန်တဲ့ဟာကတော့သူ့ကျွန်တော်ငရမ်းကျွေးလို့ရှင်ပိုတဲ့ပစုံခွန်လေးရှိရပေါ့နော်အဲ့ဒါသူ့ထဲထဲကျွေးရတာဒါကတော့ကျန်တဲ့ငါးတွေကစားပါပြီဆိုတော့သူ့အတွက်မကျန်ဘူးညာတော့သူတို့အဆင်ပြေ။ဘာလို့လဲဆိုတော့ပ
စုံခွန်တွေကကယ်ဆယ်အများကြီးပါတော့เนาะဒီလေဒီဘာတွေကကယ်ဆယ်အများကြီးလိုပုံမှန်အကောင့်တွေတက်လိုချို့ဆိုရှင်ကယ်ဆယ်မုတ်တွေဘာတွေအောင်ဖြူပြီးတော့ကျွေးရတာရှိရပါเนาะအဲ့မဲ့ရေလေးကြတော့အဲ့နခက်တာပေါ့သူကယ်ဆယ်ပါတဲ့အစာကျွေးရပြီဟိုမုတ်ဖြူပြီးကျွေးလို့လည်းမရအောင်ညာပြီးအမုတ်ဖြူကျွေးတာတော့ကုန်းလေးတွေပေါ့เนาะဒီကောင်တွေကဟိုအရွက်တို့မျက်ချောက်တို့ဘာလို့ကျွေးလို့ရှင်သူကအစာမှာကယ်ဆယ်မုတ်တွေရင်းနဲ့ဖြူပေးရတာပေါ့เนาะအဲ့ဒါတော့ဒီ reptile မွေးတဲ့မတိမဖြစ်လိုအပ်တဲ့ဟာပေါ့နော်အဲဆိုသူ့ဖြူစားပဲစီပေါ့ကျွန်တော်ဗီဒီယိုဒီမှာပဲကြိုက်တော့မယ်ငါးမိနစ်တော့ကြောနေပြီဆိုပုံမှန်ကျွန်တော်ရေရေလဲပဲပေါ့နော်ဒီကြောက်ခဲတဲ့နည်းနည်းပဲမြင့်တာပေါ့နော်အဲ့မှာသူကကြောက်ခဲကိုတက်ပြီးတော့လေးဥစားလုံလုံးရပေါ့နော်အခုတော့ရေနည်းနည်းများနေများဆိုပေမဲ့လည်းသူ့ရဲ့ဒီ size နဲ့ဆိုတော့ကွတီပဲအမှန်ဟိုသူလည်းရေနည်းနည်းကူလို့ရတာပေါ့နော်ဟိုလို့ရှိရင်ကန်ချင်းလို့ရှိရင်သူတို့အသိစင်ပြေဘူးနော်ကန်ချင်းရတဲ့အကြောင်းရလဲကျော်အင်းဗီဒီယိုဒီမှာပြောပြီးတော့ပြီကျော်အမြဲတမ်းလည်းဒီလိုထားရမှာဟောသူလိုလည်းဖြစ်အောင်လို့ရေကူခိုင်းတဲ့ဟာတွေတော့ရှိရမှာနော်အဲ့ဒါဆိုတော့သူကဒီရေသားညက်ပတ်လွယ်လို့ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျော်ဗီဒီယိုကတော့ပါပဲအားလုံး see you next time bye bye